မင်္ဂလာပါကျွန်တော်ဒီနေ့မှာဒီပုတ်လုံးထိုးဆက်ပေါ့နော် 2D ပုတ်လုံးထိုးဆက်ကိုကျွန်တော် program ထုတ်ပြပေးပါတယ် Woolate ပေါ့နော် Woolate ကိုကျွန်တော်အကန်နဲ့ program ထုတ်တာလေးကိုအချမ်းမြင့်လေးပြောပြအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီအကန်နဲ့မှာဒီပုတ်လုံး design အရင်ဆွဲရမှာပေါ့နော် better နဲ့ကိုကြိုက်တဲ့ပုတ်လုံး design ဆွဲရမယ်ဆွဲပြီးသွားလို့ရှိရင်ကျွန်တော် better နဲ့ပဲသူ့ရဲ့ဆက်စားလမ်းကြောင်းကိုပဲကျွန်တော် better နဲ့ပဲတစ်ခါလဲဆွဲပြီးလိုက်ပါနော်၅အကြောင်းခွဲစားရမယ်ဆို၅အကြောင်းပေါ့အဲ့လိုမျိုး better နဲ့ပဲခွဲဆွဲလိုက်တာဆွဲလိုက်ပြီးရင်ကျွန်တော်က profile 2 pad ကိုသုံးပြီးတော့မှ2 pad calculate လုပ်တယ်လုပ်ပြီးတော့လို့ရှိရင်ဒါကိုလုပ်တဲ့2 pad မှန်ပါနော်ဒါဆက်ချလာမှန်ပါကျွန်တော်တို့က simulation ကြည့်လိုက်တယ်ပေါ့နော်ကြည့်ပြီးတော့လို့အဆင်ပြေပြီဆိုလို့ရှိရင်ဒါကျွန်တော်တို့ကဒီ G code ထုတ်မှာပေါ့နော် G code ဆက်နားလဲတဲ့ machine code ဒါပြောင်းပြီးတော့မှဒါထုတ်တယ်ပေါ့နော်ဟိုနာမည်တစ်ခုပေးတော့ဒါကျွန်တော်တို့ G code mm.tab တိုင်းနေပဲကျွန်တော်စေ့လိုက်တယ်စေ့ပြီးတော့ကျွန်တော်ဒီ code ကိုဆက်မှတန်းပြီးတော့သုံးလို့မရဘူးဗျဘာလို့လဲဆိုတော့ကျွန်တော်တို့ထုတ်တဲ့ဒီက code နဲ့ဟိုကျွန်တော်တို့ဒီဆက်ကနားလဲ exit တွေနဲ့မကိုက်ဘူးဒါကြောင့်ကျွန်တော် exit တွေ change ပြရမယ်ပြီးတော့ရှင်မလိုတဲ့ code တွေကိုဖျက်ပြရမှာเนาะအသုံးပြုတဲ့ software ကတော့ဒါ Simco edit ပေါ့เนาะဒီကောင်လေးကိုသုံးပြီးတော့ကျွန်တော်ဒီ query တွေပြန်ထည့်တယ်ပြီးရင်မလိုတဲ့ဟိုဒီဆက်စားလမ်းကြောင်းမလိုတဲ့ code တွေကိုကျွန်တော်ဖျက်ပစ်တယ်ပေါ့เนาะဒါဆက်နဲ့ကိုက်အောင်လို့ပေါ့เนาะပြီးတော့ကျွန်တော်ဆက်မှာကဟိုပါပေါ့ZNS 8ဆိုပဲပါတာကျွန်တော် Y စစ်မပါဘူးကျွန်တော်ဒီမှာက icon ကထွက်လာကျွန်တော် Y နဲ့ထွက်လာပြီးဒီ Y ကိုကျွန်တော်တို့က Z နဲ့အကုန်လုံးအစားထိုးလိုက်တယ်ပေါ့နော် single edit ကိုအစားထိုးလိုက်တယ်ထိုးပြီးတော့လို့ရှိရင်ဒါ set နဲ့ကိုက်သွားပြီပေါ့နော်ကိုက်သွားရင်လို့ရှိရင်ကျွန်တော်ဒီ code ကိုဒါသူ extension တွေပါတယ်ကတချို့ကကျွန်တော်မဖတ်ဘူးဆိုလို့ extension set controller နားလဲ extension ကိုပြန်ပြောင်းတယ်ပေါ့နော်ပြောင်းပြီးသွားပြီဆိုတော့အခါကျမှကျွန်တော်တို့ကဒီကောင်ကိုကျွန်တော်ဆက်တဲ့ controller တွေကို memory stick နဲ့ကူးထည့်ပြီးတော့မောင်းပါပေါ့နော်ဒီကောင်ကတော့ Woolate ပဲဖြစ်တယ်ဒါ 2D ကျွန်တော်ပုတ်လုံးထိုးတဲ့ set ပေါ့နော်ကျွန်တော်ဒီ controller တွေကိုကျွန်တော် memory stick နဲ့ကူးထည့်ပြီးတော့ပါဒါမောင်းလိုက်ပေါ့နော်ဒါကျွန်တော်တို့ထုတ်ထားတဲ့ program ကိုဆက်ပြီးတော့မောင်းနေတာဖြစ်ပါတယ်ဒါတော့ process အချမ်းမြင့်လေးပေါ့နော်ကျွန်တော် detail တော့မဟုတ်ဘူးဒါကတော့ကျွန်တော်ဒီ Woolate ခုရဲ့အလုံးဒီ icon နဲ့ထုတ်တာပေါ့နော်ကျွန်တော်တခြား software တွေအများကြီးရှိတယ်ပေါ့နော်ဒီ CNC late တုံးတဲ့ software တွေတုံးနေရတယ်ဒါပေမဲ့ကျွန်တော်ကဒီ icon ကျတော့ကျွန်တော် data file နဲ့ ရိုးရှင်းဒါတွားလို့ရတယ်ဒီအလေးကိုကျွန်တော်ပြပေးတာဖြစ်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်